တင်ရင်ကျက်လာပြီဆိုရင်ဒီအချက်လေးချက်ကိုဘယ်တော့မှမလုပ်မိပါစေနဲ့ငင်းခုန်ခြင်းငင်းခုန်လို့ရှုံးနေရင်မင်းစိတ်ရှုပ်သွားလိမ့်မယ်နိုင်ရင်လည်းလူတွေမုန်းကြလိမ့်မယ်ဒါကြောင့်မလုပ်ပါနဲ့မပြိုင်ချင်ပါနဲ့လူတစ်ယောက်နဲ့တစ်ယောက်ဖြစ်တည်မှုချင်းမတူညီကြတဲ့အတွက်တခြားသူတယောက်နဲ့ပြန်ဆိုင်တယ်ဆိုတာအဓိပ္ပာယ်မရှိပါဘူးအချိန်ဆွဲခြင်းတလကို10သိန်းရတဲ့သူဟာတနာယူ9000ဝင်ဝင်ရှိပါတယ်ဒါကြောင့်တနာယီဖြုံးလိုက်ခြင်းဟာ9000ကိုသုံးလိုက်တယ်လို့ပါပဲနက်ကတဲ့အနှုတ်လက္ခဏာမဆောင်ပါနဲ့လူတိုင်းကိုလည်းမကောင်းတာတွေမပြောပါနဲ့မိမိကိုယ်ကိုလည်းအပြစ်တင်တာမျိုးမကောင်းတာမျိုးမပြောပါနဲ့လူဘဝဟာခဏတာပဲမို့ပျော်ရွှင်စွာဖြတ်သန်းလိုက်ပါကျေးဇူးများကြီးတင်ပါတယ်